29ရက်10လ2020ကြာတာပြည်နေကျွန်တော်တို့ထောက်ရှုစဉ်းစားမယ့်ဧငွေလိကျမ်းစာတော်များကတော့တန်လူကဧငွေလိကျမ်းခန်းကြီး73အငယ်31မှ35အထိဖြစ်ပါတယ်ထိုအချိန်၌ဖာရိစုအချို့သည်ချဉ်ကပ်ကြပြီလျှင်ကိုရောအားဤရမကျွာသွားပါအဘယ်ကြောင့်ဆိုသောဟေဒရုသည်ကိုရော့ကိုတတ်ရန်ကြံစည်နေပါသည်ဟုရှောက်ချ၏ကိုရော့ကလည်းသင်တို့သွားကြ၍ထူမြေခွေးအားပြောကြလောငါသည်ယနေ့နှင့်မနက်ဖြန်၌နှစ်ဆိုးများကိုနှင်ထုတ်၍အနာရောဂါများကိုပျောက်ကင်းစေမည်တတိယနေ့တွင်ငါ၏လုပ်ငန်းကိုအဆုံးသတ်မည်သို့တော်လည်းယနေ့မနက်ဖြန်နှင့်နောက်တနေ့၌ငါသည်ခီးဆက်ရမည်အကြောင်းမူကားပရောဖက်သည်ဂျေရုရှလင်မြို့အပြင်၌အသက်ခံရန်မဖြစ်နိုင်အိုဂျေရုရှလင်အိုဂျေရုရှလင်သင်သည်ပရောဖက်များကိုတတ်၍သင်ထံသို့ဆေလွတ်သောသူများကိုလည်းကြောက်ခဲနှင့်ပေါက်တတ်ခဲ့ကြ၏ကျမသည်မိမိ၏ကျင့်ငယ်များကိုမိမိအတောင်အောင်း၌စူးစီးထားသကဲ့သို့သင်၏သားသမီးများကိုစုစည်းခြင်းကအချိန်ချင်းအလိုရှိတော်လဲသင်သည်လက်မခံခဲ့ပြီကြည်လောသင်အိမ်သည်ဆုံးဖြတ်ခြင်းခံရလိမ့်မည်သင်အားငါဆိုသည်ကသာရဘုရားသခင်၏နာမတော်၌ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းဟုသင်ဆိုသည့်အချိန်တိုင်အောင်သင်သည်ငါကိုမြင်ရလိမ့်မည်မဟုတ်ဟုမိန်တော်မူ၏ဤဒီကခရစ်တုသခင်မုံမြတ်သောဧဝံဂေလိတရင်ကောင်းပေ၏ဒီကနေ့ဧဝံဂေလိကျမ်းစာတော်မြတ်မှာခရစ်တော်ဖျားရှင်ဤလူဇာတိပဂရိကိုတွေ့မြင်နိုင်ပါတယ်ခရစ်တော်သည်ဂျေရုရှလင်မြို့သူမြို့သားတွေအတွက်စိတ်မကောင်းဖြစ်မိတယ်ဝမ်းနည်းမှုခံစားရတာကိုကျွန်တော်တွေ့မြင်နိုင်ပါတယ်ခရစ်တော်သည်သူရဲ့အသက်အန္တရာယ်ကိုရန်ရှာသူတွေသူ့ကိုဆန့်ကျင်တိုက်ခိုက်မှုတွေအပေါ်မှာတိတ်ပြီးတော့ခံစားရမှုမတွေ့ရတော့လဲသူ့ကိုဆန့်ကျင်တိုက်ခိုက်မှုတွေအပေါ်မှာတိတ်ပြီးတော့ခံစားရမှုတွေမတွေ့ရတော့လဲနောင်တမရကြသူတွေဖျားထံပြန်လဲလာဖို့ရန်အတွက်စီယုံသိမ့်သွင်းတော်လဲလက်မခံပဲရှောင်ဖယ်သွားတဲ့ဂျေရုရှလင်မြို့သူမြို့သားတွေပြောင်းလဲခြင်းမရှိတဲ့ကျွန်တို့ဤလောကသားတွေအပေါ်မှာခရစ်တော်ကပုံမူပြီးတော့စိုးရိမ်ပူပန်မှုနဲ့အတူစိတ်မကောင်းဖြစ်မိတာကိုတွေ့ရပါတယ်ကျွန်တို့ကိုးကွယ်တဲ့ထာဝရဘုရားသခင်သည်သူစုတည်သောဘုရားဖြစ်တော်လဲပုဂ္ဂိုလ်အားဖြင့်သုံးပါရှိတယ်ဆိုတာကိုကျွန်တော်တို့သိမှတ်လက်ခံထားကြပါတယ်။ယုံကြည်ခြင်းအချုပ်မှာလည်းပဲပါဝင်ပါတယ်။ပုဂ္ဂိုလ်သုံးပါသည်တတိတခြားစီတည်သန့်ခွဲမနေပဲအတူတကွာပေါင်းစည်းပေါင်းဆက်လျက်တလုံးတဝါသည်ရှိနေခြင်းပါပဲ။ဒါကြောင့်ခရစ်တော်သည်လည်းသူရဲ့ခမည်းတော်ရဲ့စီခိုင်းခြင်းအရာကျွန်တို့လူသားတွေဒီလဲဖျားအဖြစ်တော်၌အတူတကွတလုံးတဝါဒီပေါင်းဆက်ပါဝင်နိုင်ဖို့ရန်ဆန္ဒရှိနေခြင်းပဲဖြစ်ပါတယ်။ဒါကြောင့်ခရစ်တော်သည်တန်ယောဟန်ဧဂလိကျမ်းအခန်းကြီး7တခန်းလုံးမှာဆိုလို့ရှိရင်ကျွန်တို့ဒီတလုံးတဝါဒီဖြစ်ဖို့ရန်အတွက်ခရစ်တော်ဆူတောင်းတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။တော့သူ့ကိုယုံကြည်တဲ့သူတွေသူ့ကိုယုံကြည်တဲ့သူကနေတစ်ဆင့်ဆက်လက်ပြီးတော့လက်ဆင့်ကမ်းပြီးတော့သာသနာကိုပြန်ပွားအောင်လုပ်တဲ့အခါမှာနောက်ထပ်ယုံကြည်လာသူတွေနော်ဒီပုံကိုလေအားလုံးတလုံးတော်ဟာဒီနော်ရှိဖို့ရန်တစည်းတလုံးဒီစီးလုံးညီညွတ်မှုရှိဖို့ရန်ခရစ်တော်အထူးဆူတောင်းခဲ့ခြင်းမျိုးဖြစ်ပါတယ်။ကျမကြီးဒီသူမရဲ့အတောင်အောက်မှာသူမရဲ့သားသမီးတွေကိုစုယုံခလုံးခွင့်ပေးခြင်းအပြင်ဘေးအန္တရာယ်တွေကိုကာကွယ်နိုင်တယ်ဆိုတာကိုသိပါတယ်။ထို့နည်းတူစွာပဲ
ဖျားသခင်ဒီလဲသူရဲ့သားသမီးတွေဖြစ်တဲ့ကျွန်တို့အားလုံးကိုလုံခြုံဘေးကင်းရာသူရဲ့ဘုန်းကုံတော်အရှိန်အဝါသားအောက်မှာခိုးလုံစုစည်းဖို့ဆန္ဒရှိနေခြင်းပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တို့လူသားတွေဟာခေါင်းမာကြတယ်ဖះရဲ့ဆန္ဒကိုလိလိရှုထားတယ်ဖះရဲ့အတန်ကိုကျွန်တို့တွေကြားတော်လည်းပဲမကြားခြင်းအောင်ဆောင်နေတယ်ဖះရဲ့ဖိတ်ခေါ်တန်ကိုကြားတော်လည်းပဲကျွန်တို့တွေကပြန်လည်ပြီးတော့မတုံ့ပြန်ကြဘူးဒါကြောင့်မလို့ကျွန်တို့တွေရဲ့ဘဝအသက်တာဟာဖះနဲ့ဝေးကွာပြီးတဲ့နောက်မှာဖြည့်ဆည်းခြင်းကိုဥတည်သွားနေပါတယ်လို့ခရစ်တော်ကကျွန်တို့ကိုသတိပေးထားခြင်းဖြစ်ပါတယ်စာလံကျမ်းအခန်းကြီး46အငယ်1မှာဖျားသခင်သည်ငါတို့၏ခိုလုံရာနှင့်ခွန်အားဖြစ်တော်မူ၍ဘေးဒုက္ခရောက်ချိန်၌ကူညီမဆရန်အစဉ်သင့်ရှိတော်မူ၏လို့ဖော်ပြထားပါတယ်ထွန်းပြရာကျမ်းအခန်းကြီး33အငယ်29မှာလဲဖျားသခင်သည်သင့်ခိုလုံရာဖြစ်၍နေဆာထာရလက်ယုံတော်ဖြင့်သင့်ကိုထောက်မတော်မူ၏လို့ဆိုထားပြန်ပါတယ်ဖျားသခင်နှင့်အတူရှိနေခြင်းဟာကျွန်တော်တို့အတွက်ဘေးကင်းလုံခြုံမှုကိုရရှိစေတယ်ကျွန်တော်တို့ခိုးလုံအားကိုးရာပုဂ္ဂိုလ်ဟာဘုရားရှင်ဖြစ်ပါတယ်လို့တမန်ကျမ်းစာတော်မြတ်တွေကဖော်ပြထားခြင်းပဲဖြစ်ပါတယ်ဒါပြင်သုတ်တန်ကျမ်းအခန်းကြီး18အငယ်10မှာထာဝရဘုရား၏နာမတော်သည်ခိုင်ခံ့သောရဲတိုက်ဖြစ်၍ဖြောင့်မတ်သောသူတို့သည်ပြေးဝင်သဖြင့်လုံခြုံစွာหนีจาย่าอีလို့ဖော်ပြထားပါတယ်ပရောဖက်တစ်ပါးဖြစ်တဲ့ဟေရှာယအနာဂတ်ကျမ်းမှာလည်းပဲခန်းကြီး25အငယ်4မှာအိုထာဝရဘုရားကိုတော်သည်ဆင်းရဲသောသူတို့ခိုးလုံရာငတ်မွတ်သောသူအမှုရောက်သည့်ကာလ၌ခိုးလုံရာဖြစ်တော်မူ၏ထယံကိုတိုက်သောမိုးသက်မုန်တိုင်းကဲ့သို့ကြောက်မက်ဖွယ်သောသူတို့၏ဒေါသအမျက်ထွက်သောအခါမိုးသက်မုန်တိုင်းလွတ်ရာနေရောင်ကာကွယ်ရာဖြစ်တော်မူ၏လို့ဆိုထားပြန်ပါတယ်။ဒါကြောင့်လောကရဲ့ရိုက်ခတ်မှုတွေတိုက်ခတ်မှုတွေစိန်ခေါ်မှုတွေညံပန်းနှိပ်စက်မှုတွေဒီကြုံလာတဲ့အရာတွေကိုကျွန်တော်တို့တွေလုံခြုံဘေးကင်းစွာနဲ့အာကိုမိခိုခိုလုံနိုင်စရာကတော့ဖျားသခင်တပါးကြီးပဲဖြစ်ပါတယ်သူဖျားသခင်၌နော်အတူတူကတစည်းလုံးဒီစည်းလုံးညီညွတ်မှုရရှိဖို့ခိုလုံမှုရန်အတွက်ခရစ်တော်ကဒီကနေ့ကျွန်တော်တို့ကိုတရင်ကောင်းပေးထားခြင်းပဲဖြစ်ပါတယ်နှုတ်ကပတ်တော်တွေကနေလည်းပဲကျွန်တော်တို့ကိုခွန်အားတွေပေးနေပါတယ်ဖိတ်ခေါ်နေပါတယ်ဒါပြင်ဒီကနေ့ဟာကျွန်တော်တို့ရဲ့ရန်ကုန်ခိုင်ကျုံသာသနာရဲ့အကြီးအမှုလည်းဖြစ်တယ်ကျွန်တော်တို့ရဲ့မြန်မာပြည်အတွက်လည်းပဲပထမအဦးဆုံးဖြစ်တဲ့ကာရီနေကြီးဖြစ်တဲ့ကာရီနေကြီးချားစ်ဘူသူရဲ့82နှစ်မြောက်မွေးနေ့လည်းဖြစ်ပါတယ်ဒါကြောင့်မလို့ဘာသာဝင်သားသမီးများအားလုံးကာရီနေကြီးရဲ့မွေးနေ့အတွက်လည်းပဲအထူးသတိရပြီးတော့ဒီကနေ့မှဆုတောင်းပေးကြပါလို့မေတ္တာရက်ခံပါတယ်ဆုတောင်းမြတ်တာပို့တာပေးဖို့ရန်အတွက်လည်းပဲဖိတ်ခေါ်ပါတယ်အလုခံပါတယ်တင်တို့အားလုံးကိုဘုရားသခင်ကောင်းကြီးပေးတော်မူပါစေတော့